Hello everyone ကျွန်တော် Chris မှာ begin ဇာတ်ကနေပြန်လည်ကြိုလိုက်ပါတယ်ကိုပိုင် content တွေနဲ့ video တွေဖန်တီးပြီး Facebook YouTube နဲ့ TikTok တို့မှာအောင်မြင်လူတွေကျွန်တော်နိုင်ငံမှာအများကြီးရှိပါတယ်အဲဒီမှာကျွန်တော်သိရတဲ့လူတွေဆိုလို့ရှိရင် DD Burmese blog အလိုအပ်ပိုင်ပညာကွာစာနဲ့ကျွန်တော်အခုကြည့်ပြနေတာဆိုလို့ရှိရင်တော့ဒီကိုကျင်မီတို့ပေါ့နော်အဲ့လိုမျိုး video တွေ creation လုပ်နေတဲ့လူတွေကို Facebook တို့ YouTube တို့ကနေပြီးတော့လာစာအနေနဲ့ပြန်ပေးနေရတွေလည်းရှိပါတယ်အခုလိုမျိုးလာစာတွေလိုချင်တယ်ဆိုလို့ရှိရင်တော့ဒီ Facebook တို့YouTube တို့ကနေသတ်မှတ်ထားတဲ့ဒီ monetization နဲ့ပတ်သက်တဲ့ policy လေးတွေရှိရပါတော့။အဲ့ဒီ policy တွေကလည်းတနေ့မတူပါဘူး။ဒီ video ထဲမှာနောက်ဆုံး up to date ဖြစ်တဲ့ကိုထောင်ထားတဲ့ page တွေ channel တွေမှာ monetization နဲ့ပတ်သက်ပြီးတော့ဒီအနည်းဆုံးရှိထားတဲ့လိုအပ်ချက်လေးတွေကိုကျွန်တော် share လုပ်ပေးချင်ပါတယ်။ Facebook ကပေးတဲ့ monetization program ကိုတော့ instant ad လို့ခေါ်တယ်။အဲ့ဒီ instant ad နဲ့ကန့်ညီဖို့ဆိုလို့ရှိရင်ကိုယ့်ရဲ့ page မှာအနည်းဆုံး follower 10k ရှိရမယ်။ပြီးတော့ကိုယ့်ရဲ့ page မှာအနည်းဆုံး video 5 ပုံ active ဖြစ်နေရမယ်။အဲ့ဒီဗီဒီယိုရဲ့ကြာချိန်ကလည်းအနည်းဆုံး1 minute ရှိရမယ်။အဲ့ဒီဗီဒီယိုကိုရက်ပေါင်း60အတွင်းမှာကြည့်ရှုတဲ့ minute ပေါင်းကလည်း 600k 600k minute view ရှိရမှာဖြစ်ပါတယ်။အဲ့လိုရှိမှသာဒီ Facebook ကပေးတဲ့ monetization နဲ့ကိုက်ညီပြီးတော့အားသာရရှိမှာပဲဖြစ်ပါတယ်။ပြီးတော့ YouTube က monetization ပေးတဲ့ program ကိုတော့ YouTube partner program လို့ခေါ်တယ်။ YouTube partner program နဲ့ကိုက်ညီဖို့ဆိုလို့ရှိရင်ကိုယ့်ရဲ့ YouTube channel မှာ subscriber 1000ရှိရမယ်။ပြီးရင်ကိုတင်ထားတဲ့ဗီဒီယိုကအနည်းဆုံး3မိနစ်ရှည်ရမယ်။အဲ့ဗီဒီယိုကို12လအတွင်းမှာကြည့်ရှုတဲ့နာရီပေါင်းကလည်း4000 watch hour ရှိရမှာဖြစ်ပါတယ်။ဒီချက်တွေနဲ့ကိုက်မှသာကိုယ့်ရဲ့ Google AdSense account တွေကို YouTube ကပေးရလာစာတွေဝင်မှာဖြစ်ပါတယ်။ Okay နောက်တစ်ခုက TikTok က monetization ပေးတဲ့ program ကိုတော့ creator fan လို့ခေါ်တယ်။ဒီ creator fan နဲ့ကိုက်ညီဖို့ဆိုလို့ရှိရင်ကိုယ့်ရဲ့ TikTok account မှာ follower 10k ရှိရမယ်။ပြီးတော့ TikTok view တွေကအများဆုံးမှာ1 minute ပဲရှိပါတယ်အဲဒါကြောင့်မလို့ကိုတင်ထားတဲ့ဗီဒီယိုတွေကိုရက်ပေါင်း30အတွင်းမှာကြည့်ရှုတဲ့ view ပေါင်းက 100k ရှိရမှာဖြစ်ပါတယ်ဒါမှသာ TikTok ကပေးတဲ့ monetization ကိုရရှိမှာဖြစ်ပါတယ် Okay ဒီသုံးခုထဲမှာဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံက Facebook နဲ့ YouTube မှာ monetization အတွက် available မဖြစ်ဘူးဒါပေမဲ့နိုင်ငံတော်တော်များများမှာ available ဖြစ်ပါတယ်အဲဒါကြောင့်မလို့နိုင်ငံခြားမှာသာအတိအကျရှိမယ်ဆိုလို့ရှိရင်ဒီ monetization ကိုရရှိမှာဖြစ်ပါတယ်ဒါပေမဲ့ TikTok မှာတော့ဒီသူသတ်မှတ်ထားတဲ့ monetization နဲ့ပတ်သက်ပြီးတော့နိုင်ငံကနည်းနည်းပဲရှိရပါတော့အဲ့ဒီနိုင်ငံတွေကပါလဲဆိုလို့ရှိရင် US, UK, France, Germany, Spain နဲ့ Italy တွေဖြစ်ပါတယ်အဲ့ဒီနိုင်ငံတွေမှာကိုယ့်ရဲ့အသီးတစ်ယောက်ရှိမှသာဒီ TikTok ကပေးရဲ့ video view နဲ့စားလို့ရတဲ့ creator fan ကိုရရှိမှာဖြစ်ပါတယ် Okay ဒီ video လေးထဲမှာ video creation လုပ်ပြီးတော့ monetization လိုချင်တဲ့လူတွေအတွက်အကျိုးဆောင်တစ်ခုရရှိလိမ့်မယ်လို့ညွှန်နေပါတယ်ကျွန်တော်ကတော့ application တွေအကြောင်းကိုအများကြီးပြပြနေတဲ့ Chris ပဲဖြစ်ပါတယ်